မင်္ဂလာပါရှင်။ဂရင်းအေရီယာချန်နယ်ကနေပြီးတော့ပရိသတ်များအားလုံးကိုပြန်လည်ပြီးကြိုဆိုပါရစေရှင်။ကျမတို့ရဲ့ချန်နယ်လေးကိုလိုင်းရန်Subscribe သူတို့ကိုယ်တိုင်ရှာကြတာမဟုတ်ပါဘူး။ဒေတက်တော်လိုပါ။မြန်မာပြည်ကတထေးပရော့ပါတီရစ်တမားတွေကတနောက်ခွဲဝေမှုနဲ့တက်ပါတယ်။အလုပ်ကိုင်းလေးမဖန်တီးပေးနိုင်ပါဘူး။နောက်ပြီးတော့ထုတ်ကုန်တစ်ခုကိုလည်းမထုတ်တတ်ပါဘူး။နောက်ပြီးတော့ ပရော့အလုပ်ကိုင်းတဲ့တွေဖန်တီးပေးတတ်ပါတယ်။တနောက်ခွဲဝေမှုလည်းဖြစ်တတ်ပါတယ်။ထုတ်ကုန်လည်းထုတ်တယ်။ဒါကြောင့်ကိုင်ကန်ရှင်ရောလုတ်သမားတွေရောနိုင်ငံရောချမ်းသာကြတာပါ။ချမ်းသာတာချင်းတူပေမဲ့အရေးချင်းကွာသွားတော့နိုင်ငံကမတိုးတက်တာပါ။နောက်တစ်ခုနိုင်ငံရဲ့ဝင်ငွေထွက်ငွေအများတရာကြောင့်ဆင်းရဲတာဖြစ်ပါတယ်။ဒီနိုင်ငံမှာကအလုပ်လုပ်ပြီးတော့ဝင်ငွေရှက်လူကနေတယ်။နို
Alangkah jazu temari sih.